မတ်လ5ရက်အင်္ဂါနေ့ကမလက်ကရေလက်ကြားမှာမလေးရှားကမ်းခြေဆောင်တက်ရဲရဲရင်တစဉ်ပြတ်ကျခဲ့ပြီးလိုက်ပါသွားသူ၄ဦးစလုံးကိုကယ်ဆယ်နိုင်ခဲ့ကြောင်းလေးချောင်းကွက်ကဲဌာနကပြောပါရယ်ဒီရဲရင်ဟာအန်စာကျောင်းအနီးကရေပြင်မှာလေးကျင်ပြန်တန်းနေစဉ်အတွင်းပြတ်ကျခဲ့တာဖြစ်ကြောင်းမလေးရှားမျိုးပြလေးချောင်းအာဏာပိုင်အဖွဲ့ကပြောကြားခဲ့ပါရယ်ဒီမတော်တဆမှုအတွင်းလေးရမှုအပါဝင်လိုက်ပါသွားသူ၄ဦးစလုံးကိုအသက်ရှင်လျက်ကယ်ဆယ်နိုင်ခဲ့တယ်လို့သိရှိရပါတယ်။အန်ဆာဟာမလက်ကရေလက်ကြားရှိကြောက်ဆောင်ကျွန်းတစ်ခုဖြစ်ပြီးအင်ဒိုနီးရှားနိုင်ငံဆူမာတရာကျွန်းနဲ့မလေးရှားနိုင်ငံကြားဆက်သွယ်ထားတဲ့ကျင်းမြောင်းတဲ့ရေလမ်းကြောင်းပေါ်မှာတည်ရှိပါတယ်။ကန်ကျင်ဆောင်တပ်ဖွဲ့ကလေးရင်ပြတ်ကျရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးသွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။